န်းချုံမာမကိုပိုင်ဖိတ်ဆက်နာခွင့်ချုံနေကြည်ပူလောင်ပြေလို့ရင်ကျိဒီနေ့တာရောက်ကံလောက်ရှာရင်ဝမ်းရဲ့အတွက်မို့ကြိုးစားလို့ပြေပြေ